ရားသခင်နာမသည်ဘုံချီပါစေ။နှုတ်ကပတော်လက်တော်ထဲမှာအနန္တနဲ့ခါမှာတန်ရှင်သောဝိနည်းဖျားလမ်းပြပါ။ကရောရှင်ဖျားတွင်တင်ခြင်းဖြစ်စေပါ။နှလုံးသားတည်တည်မှကရောလှုပ်ရှားစေပြီးကရောရှင်ဒီအမျိုးစေ့ကြွေအပင်ပေါက်ပါမိကြောင်းကောင်းချီးပေးပါ။အသက်ရှင်သောယေရှုနာမနဲ့ယုံကြည်စွာဆုတောင်းပါ၏ဖ။အာမင်။ကျေးဇူးတင်တဲ့ထိုင်ရအောင်လို့ဟေဘရဲအခန်းကြီး၄ဟေဘရဲအခန်းကြီး၄ငယ်၁၁စနစ်ဟေဘရဲအခန်းကြီး၄ငယ်၁၁စနစ်ထို့ကြောင့်ဣသေလလူတို့သည်မယုံကြည်သောစိတ်ရှိသဖြင့်လဲသကဲ့သို့ငါတို့သည်မလဲပညာဩဝါဒတမန်တော်ရှင်ပေါလုကဟိဘရူးတွေဟေဘရဲလူတွေပြောတဲ့စကားဖြစ်တယ်မင်းတို့ဘိုးဘေးတွေလဲသွားတယ်နော်မင်းတို့မလဲနဲ့မင်းတို့ဘိုးဘေးတွေလဲသွားတာဟာဆုံရှုံချင်းဝင်သွားပေမဲ့ဒီနေ့ခရစ်တော်အဖင်သင်ဟာအောင်မြင်တော်သူဖြစ်မယ်ဆိုတော့ပြောချင်လို့သမိုင်းကိုထောက်တယ်ထို့ကြောင့်ဤသေးလာလူတို့သည်မယုံကြည်သောစိတ်ရှိသဖြင့်လဲတဲ့ကဲ့သို့ငါတို့သည်မလဲဘူးထိုချမ်းသာတဲ့သို့ဝင်ရမည်အကြောင်းဂရိတော်နဲ့ဆက်ဆိုင်တော့နို့နှင့်ပြားရည်စီးသောတိုင်းပြည်ဒါမှမဟုတ်လို့ရှိရင်ထာဝရအသက်လောက်ပဲရတာမဟုတ်ဘဲနဲ့ထာဝရနဲ့ဆက်ဆိုင်တဲ့မင်္ဂလာအတိအသင့်ကိုခံစားဖို့ရန်အတွက်ပြောတဲ့ဩဝါဒဖြစ်တယ်ထိုချမ်းသာတဲ့သို့ဝင်ရမည်အကြောင်းကြိုးစားအားထုတ်ကြကုန်စမ်းကြိုးစားအားထုတ်ခုနယုံကြည်ခြင်းကိုပြောတယ်မယုံလို့ယုံလို့အခုဒုတိယချက်ကကြိုးစားအားထုတ်ဆိုတဲ့စကားလုံးသုံးတယ်။အဲ့ဒါလေးကျွန်တော်နားလည်ဖို့လိုတယ်။ယုံတဲ့အပိုင်းရဲ့ကြိုးစားအားထုတ်တဲ့ကြိုးစားအားထုတ်တဲ့ဆိုတော့ကေတီနီရဖို့ကြိုးတော်မဟုတ်ကြိုးစားမဟုတ်ဘုရားနောက်ကိုလိုက်တက်တဲ့အကျင့်ကိုပြောတာဖြစ်တယ်။ခုနကညီကိုကြီးကတက်တီခံသွားတယ်ဒိုင်ရလာတက်တာအဖြစ်ဘုရားရှင်ကောင်းကြီးပေးပါစေ။လေးနှစ်ပဲရှိတယ်ကျွန်တော်ငါးကဖတ်ပြီးသွားပြီ။ဟာလေလုယာဒီတမတခါဖတ်ပြီးလို့လက်ထောင်ရတခါပြီးတော့ပါပြီအာမင်ဘုတခါဆိုတခါပဲပြီးတယ်လို့ပြောတာလေတခါကြော်တယ်တခါလည်းကြော်သွားတယ်လို့ပြောတခါလည်းပြီးတယ်လို့လက်ထောင်ကြည့်အောင်เนาะတခါတော့ပြီးသွားပြီဟာလေလုယာเนาะကဲငါးခါပြီးတယ်လို့လက်ထောင်ကြည့်အောင်နည်းလာပြီနည်းလာပြီเนาะနော်ငါးခါအထက်ပြီးတယ်လို့သင်ရုပ်ဆရာတို့ကမထောင်တော့เนาะဆိုတော့ဘုရားရှင်နှုတ်ကပတ်တော်ကိုကျွန်တော်တို့ဝန်ခံတဲ့အခါမှာယုံကြည်ခြင်းဆိုတဲ့အပိုင်းရှိတယ်ကြိုးစားအားထုတ်ခြင်းဆိုတဲ့အပိုင်းရှိတယ်ဒါကြောင့်မလို့ဆက်ပြောတယ်ဆက်နှစ်ကဖယားသခင်နှုတ်ကပတ်တရားတော်ဒီအသက်ရှင်ခြင်းတကိုးနှင့်ပြုပြင်ခြင်းတန်လျက်တခါတည်းထက်ခြင်းနှင့်ပြည့်စုံသည်ဖြစ်၍အသက်နှင့်စိတ်ဝိညာဉ်ကို၎င်းအယိုးအစ်စ်နှင့်ခြင်းစီကို၎င်းပိုင်းခြား၍ထုတ်ခွင်းခြင်းတည်းဤစိတ်နှလုံးအကြံစီများကိုလည်းသိမြင်တော်မူ၏ဟာလေလုယာတို့ဒီနေ့နှုတ်ကပတ်တော်ဟာသင်ရဲ့ချမ်းသာခြင်းကိုဖြစ်စေမဲ့အရာဖြစ်သောကြောင့်နှုတ်ကပတ်တော်ရဲ့ကြိုးစားခြင်းနှုတ်ကပတ်တော်ဖယားသခင်ရဲ့နှုတ်ကပတ်တော်ဒီသက်သက်တာထဲမှာရောက်လာရင်အဲ့ဒီအရာကိုသင်ယုံသောကြောင့်ဖယားလုံမယ်ဆိုတာယုံသောကြောင့်သင်ချမ်းသာခြင်းထဲမှာသင်အောင်မြင်တော်သူဖြစ်လာမယ်လို့ပြောတာဖြစ်တယ်။များစွာသောယုံကြည်သူတွေမှာအခုနောက်ပိုင်းပေါ့ဒီနေ့ပို့ပြီးတော့မှနားလည်လာတဲ့အပိုင်းတွေကျွန်တော်ရှိကြတယ်အဲ့ဒါကကက်တင်ချင်းတော့ရသွားတယ်နော်ထာဝရအသက်ရသွားကြတယ်ကက်တင်ချင်းနဲ့ပတ်သက်လို့ရှိရင်တော့ဘာမှပြောစရာမရှိဘူးစိတ်ချတယ်ဘုရားရှိတယ်သို့တော့ချမ်းသာတဲ့ကိုဝင်သွားတဲ့အကြောင်းတွေကချမ်းသာခြင်းလို့ပြောလာတဲ့ခါမှာကြွယ်ဝခြင်းချမ်းသာခြင်းကိုပဲကျွန်တော်ဆိုတာမဟုတ်ဘဲနဲ့ထာဝရနဲ့ဆက်ဆိုင်တဲ့အရာပေါ်မှာသင်တည်မျှော်လင့်တတ်သောပုံကိုထာဝရအပေါ်မှာသင်တည်ဘယ်ကဲ့သို့မြင်တတ်တဲ့ပုံကိုတင့်ကိုဘုရားရှင်ရဲ့လောကထဲမှာထားတဲ့အကြောင်းကသူ့ရဲ့ဘုံတော်ဂုံတော်ထင်ရှားဖို့ရတယ်ဖြစ်တယ်ဆိုတဲ့အရာတွေကိုကျွန်တော်သာ၍နားလည်လာလေလေကြီးသောမှုပြုမှာဖြစ်တယ်။တော့ကောလသဲအခန်း3ငယ်16မှာထိုစကားကိုထပ်ပြီးတော့ပြောထားတယ်။ကောလသဲအခန်းကြီး3ငယ်16ကိုယ်တော်ရဲ့ခန်းကြီးတော့ငယ်ဆက်ချက်ခရစ်တော်ဤနှုတ်ကပတ်တရားသည်ပညာအမျိုးမျိုးနှင့်
tin du a tear night, jue was what dini jui. Shabab yampame. Crypto e no kabato dia. Amen. Betiale, crypto e no kabato. Good on a piyaki and no kabato. But a masia packet up piyaki and no kabato. Agura crypto e no kabato, the yadi. Tin du a tear night, pinya mio mio ne, tin du a tear night. Jue was what dini jue dwell in your heart, Lupio Iglesia. Crypto go ten ti juanjin pinya go, and in a lone ta te ma tet ha do jong. And in a lone ta de ma corre, no go bado, do ta do jong, dead dead darma pinya, a mium yogo pissy melu, pure appear. Any pinya, a mium yolo, pure lare, a dwech of pinya, a tema, a swan that is rashila. Amen. Don't do basset, pure less raw. Tamat DJ, a salan tin, all these salan DJ, my sado, tamat DJ, a mumu object, a change in dogo, so mat don't tinge, tamat DJs or DJs or our bureau. No loan da dega, twel or chimiao chin, no loan da dega, twel or gomia chin. So, tamaho, pale, hymns or a blue collet, pamalo. Tamat DJ, no? Tamati James Laga. Oh, a good came out, praise and worship students, where Tamati James with Drabale, Tamahanti James Lala, the Yoga Pura Jabule, no, oh, a hound with the chain of houndies who is where to be communally. Together, Tamati Gente, Hounda, the Shinishi, the air. Salanti James Laga. Siajis, Tawit Minjiga, and alone they got 12 lade, a yadigo, Tikum Bido, Sola Pide, a time machine to a tuning machine, timing machine, dun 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 dun. 4-4 or 4-5 do so that timing mabau era, no? So, she can know what's Lushin or Aram Yuti Lushin, Anglican Church to Roman Catholic Church, Matin, Tualushin, Alumu Sora, she did, no? Through a dead jagger timing mabau, Sujin Lusura. Now, lonely a polar at a Saturday, so we are pure, and our classical Lule Pura, but no. Dodo, Dinich Rotia Maga, the Mati Jelu Piola, they come a good keep praise of worship Lepanine, amen. She don't want high level party. Now, lone they got 12 bit of pure as a galone pure up here. I didn't alone a chimwanchi, a yari, hale. No go but the yard of the pinya, a mumu, and a tindo to the joy of the teenage way. Tino the salon, DJ, my saddle, damat, DJ, a mumu, up here. A change in the was so mat don't tell yard. Amen. So mat don't tell us was so mat don't tell the stress the galone to me out and nine channel. Pure, I'm hoping it. Payaya, call me a chinha, the law, call my last so they have DJ up here, the law, a theta up here. Then Pialo Yamaya, crypto yet, no go back to Yajong Pire. Don't Dini Jeru at that dama, Piashinga, Jerugo, Omian Jim Pida. See, I like Bill Lee Larabo, no, Musum, Seru, Tita Time, Seru Tendoga, go ten to Dendari, Omian Jingu, Yam, Pisci Genelino, a Yau Dying Omian Jinga, crypto, Omian Jim Pire. A Tino Omian Serum Lobu, Bian Piome. Tino Omian Lobu, and a crypto Lolim. Seru Tawanga. ตุ๊ตูดิโกก้าวมุซอจุยบุဖြစ်တယ်အာမင်ဆိုတော့တိုးတွေဝေါ်ဝေါ်ဖြူဖြစ်ဖို့ရေးကြည့်တယ်တိုးတွေကပိန်လီပြီးတော့ယောဂတွေထွက်နေလို့ရှိရင်ဒုက္ခပေါ့ခွရမလားနော်ပိန်လီဆုတ်ပြတ်ပြီးတော့လမ်းဘေးမှာလဲနေတဲ့တိုးတွေဆိုလို့ရှိရင်တော့ကိုတော်လဲကြိုက်မှာမဟုတ်လीနော်ဆိုတော့ဆရာတို့ရဲ့တာဝန်ကအသင်းသူတင်သားတွေအောင်မြင်ခြင်းဖြစ်တယ်အောင်မြင်ခြင်းမှာပါရှင်လဲဝိညာဉ်ရအောင်မြင်
်မြတ်များအသင်းတော်တွေမှာဆရာတို့များစွာသောသူတွေကိုဩဝါဒပေးတဲ့အခါမှာအသင်းသူအသင်းသားတွေရဲ့လိုက်လျှောက်ရမယ့်အရာဘုရားသခင်အကြံစီတော်ဘုရားသခင်တင်တို့ဖြစ်စေခြင်းတွေဆိုတာကတွေဟာလောကနဲ့ဆိုင်တဲ့အရာလည်းပါတယ်ထာဝရနဲ့ဆိုင်တဲ့အရာလည်းပါတယ်အဲ့နှစ်ခုကတွဲနေတယ်အာမင်အဲ့နှစ်ခုအသက်တာဟာသင်ကိုဘုရားသခင်ကြီးမြတ်ဆိုတော့များစွာသူတွေထာဝရအသက်ရခဲ့ပေမဲ့လောကမှာမအောင်မြင်တဲ့သူအများကြီးရှိလာတယ်မှန်လားမဟုတ်လားမှန်တယ်မှန်လားမြတ်စွာသူတွေမအောင်မြင်ဘူး။ဘာလို့မအောင်မြင်တယ်လဲဆိုတော့ဘုရားသခင်ကသူတို့မပေးဘူးလား။ကျမ်းစာမသိလားမဟုတ်ဘူး။သိတယ်။ဘုရားလည်းအရန်ချစ်တယ်တော့ဒီလိုတွေ။ဒါမဲ့ဆရာတီချာလေ့လာတယ်ဘုရားကိုချိန်ယူတယ်ဘုရားရှင်ခေါ်တော့ဘာဖြစ်လို့ဒီလိုမျိုးဘုရားလည်းအရန်ချစ်တယ်။ဘုရားတို့လည်းအမှုတော်ဆောင်တယ်။ဘုရားနဲ့လည်းတွားလာနေတဲ့သူတွေပုံကိုယ်တွေတော်တော်များများကခက်ခဲမှုတွေကြုံတတ်တယ်နော်ခက်ခဲမှုတွေကြုံတယ်ဆူတောင်းရတဲ့ဖျားသခင်မဆားတယ်အဲ့ပိုင်းဒီမှာဆရာတို့ဟိုပြဿနာမရှိပါဘူးအဲ့တွက်လဲဆရာသူတို့ကိုပြဿနာမရှိပါဘူးသို့တော့ဖျားရှင်ကဆရာကိုစကားတစ်ခုပြောလာတာရှိတယ်အဲ့ဒါလေးကိုဒီနေ့ပေးခြင်းတယ်အဲ့ဒါမဿဲ25မှာရှိတယ်မဿဲအခန်းကြီး25မှာငွေ
ော်25မှာဘုရားသခင်ကဘုသူကိုအတလေအဲ့ဒီမှာဆရာတဘောပေါက်သွားတယ်အခန်းငယ်14ရနဲ့စပြီးတော့ဆရာဖတ်အချောင်းမူကလူတူဦးသည်အခြားသောပြည်သို့သွားမည်ဟုအကြံရှိလျင်မိမိငယ်သားတို့ကိုခေါ်၍မိမိဥစ္စာများကိုအလေ၏သူတို့သည်အသီးသီးအစွမ်းတတိရှိသည့်အတိုင်းဆိုစကလုံးတစ်လုံးသုံးတယ်အဲ့ဒီမှာဆရာပေါက်သွားတယ်အစွမ်းတတိရှိသည့်အတိုင်းဘုရားအလေပြန်ပြောမယ်ဒီစားနောက်တော့အစွမ်းတတိရှိသည့်အတိုင်းပဲသင်ကိုအမှာဖြစ်တယ်အစွမ်းတတိဆိုတော့ဘာလဲဆိုတော့လုတ်နိုင်စွမ်းတတ်စွမ်းနိုင်စွမ်းဉာဏ်ပညာအသိပညာဘုရားကိုချစ်ကြောက်ယုံကြည်ခြင်းနဲ့တစ္ဆာရှိခြင်းကိုပြောတာဖြစ်တယ်လူကာ14မှာနော်အာလူကာ16မှာမပတော်တော့ရေးလိုက်တော့30ပဲလူကာ16 30အချိန်သိမရအောင်ဆရာအလောက်ပဲပြောသင်းငယ်သောအမှုမှာတစ္ဆာရှိသောသူကိုကြီးသောအမှုအပ်မယ်လို့ဘုရားပြောတယ်ဆိုတော့သိပြီတစ္ဆာရှိခြင်းကသင်ရဲ့ကြည်တော်မူအမယ်ကိစ္စဖြစ်တယ်။ပြန်ပြောမယ်။ယုံကြည်သူများသစ္စာရှိပါ။အာမင်။သစ္စာမမဲ့ပါနဲ့။သင်ကိုဘုရားသခင်အထားတဲ့အရာပေါ်မှာသစ္စာနဲ့သွားပါ။အဲ့ဒီသစ္စာရှိခြင်းကသင်ကိုကြည်တော်မူအမှာဖြစ်တယ်။ဆိုတော့သစ္စာရှိခြင်းအရေးကြီးလား။အရေးကြီးတယ်။ယုံကြည်သူကသစ္စာဖောက်လို့မရဘူး။ယုံကြည်သူပဲမဟုတ်လောကမှာသစ္စာဖောက်ရင်ပြဿနာရှိတယ်။အိမ်တော်ရင်းမှာပို့ဆိုးတယ်။ဟုတ်လားမဟုတ်လား။ဆိုဘုရားသခင်ကတင့်ကိုတစ္ဆာရှိပါဆိုတော့တင့်ကိုအထားသောအရာတင့်ကိုဘုရားသခင်ကြည့်နေတင်ဟာဒီအရာမှာတစ္ဆာရှိသလားရှိတယ်ဆိုတင့်ကိုအများကြီးအမယ်လို့ပြောတာဖြစ်တယ်။ကောင်းပြီ။ဆိုတော့တစ္ဆာရှိခြင်းကအရေးချင်းတစ်ခုလို့ဆရာပြောချင်တယ်။နောက်တစ်ခုကဒီမဿဲ25မှာပြောတဲ့အစွမ်းတတ္တိဆိုတဲ့ကိစ္စပါလာတယ်။အစွမ်းတတ္တိလို့ပြောလာတော့ကြောင့်တင့်ရဲ့အစွမ်းတတ္တိဟာတင့်ရဲ့အရေးချင်းတစ်ခုကိုပြောတာဖြစ်တယ်။အဲ့ဒီအရေးကြီးတဲ့သိအရေးကြီးတယ်လို့ဆရာအားပေးချင်တယ်။ဟုတ်ပါတယ်ကျွန်တော်အချိန်လေးကြာပညာရေးမှာအားနေခဲ့တာရှိနိုင်တယ်။အချိန်လေးကြာကျွန်တော်မှာအခွင့်အရေးမရခဲ့တာဖြစ်နိုင်တယ်ငွေကြီးကြောင့်ဖြစ်နေတယ်။သို့တော့ဘုရားရှင်ကအစွမ်းတတ္တိကိုကြည့်တဲ့ဘုရားဖြစ်သောကြောင့်လူတိုင်းမှာအစွမ်းတတ္တိရှိတယ်လို့ကျွန်တော်ပြောချင်တယ်။လူတိုင်းမှာရှိတယ်။အဲ့ဒီအစွမ်းတတ္တိဟာဘုရားသခင်လူကိုဖန်ဆင်းခဲ့တဲ့အခါသင်ကိုမျိုးအနေနဲ့ထည့်ထားပေးတာဖြစ်တယ်။အဲ့ဒီမျိုးဟာတဲ့အထက်မှာရှိပြီးသားဖြစ်တယ်အဲ့ဒီအရာကိုသင်ဆွဲထုတ်တတ်လာဖို့ပိုအရေးကြီးတယ်အာမင်ဒီနေ့များစွာသောကဘာမှာနာမည်ကြီးတဲ့ပုံကိုယ်တွေတော်တော်များများတက်ကတော်မှာပေါအောင်တဲ့လူတွေကဒီနေ့ကဘာကိုလွှမ်းမိုးတဲ့ပုံကိုယ်တွေဖြစ်လာကြတယ်မဟုတ်ဘူးလားတော်တော်များများတက်ကတော်မပြေဘူး drop out ဆိုတဲ့စကလုံးနေနဲ့သုံးပြီးတော့မှဒီနေ့ကဘာကြီးကိုလှုပ်ခါတဲ့ပုံကိုယ်တွေအများကြီးဖြစ်လာကြတယ်ဟုတ်တယ်ဘွဲ့ရပြီးမှပညာရှင်ကြီးတွေဖြစ်ပြီးတော့မှကဘာကိုလှုပ်ခါတဲ့လူတွေရှိတယ်သို့တော့ပြောချင်တာကတင့်အသက်တာတဲ့မှာဘုရားသခင်ပေးထားတဲ့ gift လို့ခေါ်တဲ့အဲ့ဒီအစွမ်းတတ္တိကိုသင်ဘယ်လောက်ထိပြုစုတယ်လဲလို့ဆရာမေးတာဖြစ်တယ်ခုနကဆရာကြည့်တယ်တချင်းတီးတဲ့လူတွေ musician တွေပေါ့ဟုတ်စားဘူးလေ drum တီးတာဘူးလေကိုစော်ထွေးနော်ကိုစော်ထွေးကိုစော်ထွေးကခေါက်ဆွဲစားတယ်လို့ပဲတီးနေ hallelujah သူ drum တီးတာကျွန်တော်တီးတယ်သူခေါက်ဆွဲစားတာကြားတယ်ဟာရေးလေလေအဲ့တော့နစ်မြုပ်နေတာသူကိုဇော်ထွေးဘယ်မှာလဲကိုဇော်ထွေးပြန်သွားလိုက်လားမရှိတော့ဟမ်ဘယ်မှာလဲသူခေါက်ဆွဲသက်စားနေလားဟာဆရာကြည့်တယ်သူ့ကိုလေမတူဘူးမတူသူ gift ကိုသူဆွဲထုတ်နေတာနော်ပြောချင်တာကဒီနေ့အရောက်တိုင်းတက်တာအဲမှာဖယားရှင်တင့်ကိုပေးထားတဲ့နေရာမှာတင့်တကယ်ဝမ်းမြောက်နေသလားလို့ပြောတာဖြစ်တယ်ဆရာအမှုတော်လေးဝင်မယ်လို့ပြောတဲ့ခါမှာဆရာအဖေကတခုပြောတာရှိတယ်။ငါသားဖယားလက်ခင်ထန်းခိုင်းတဲ့တဘူဝုံစရာပေါ်ရနော်တဲ့ပေါ်ရနော်သူပြောတယ်။ဆရာသူစစ်ခိုင်းတဲ့ခါမှာလေးရင်မေတ္တိထားအဲ့ဒါမင်းအမင်းစစ်ထန်းတဲ့ဟာဖြစ်လိမ့်မယ်။ဖယားထန်းခိုင်းရင်တော့ပေါ်ရမယ်ဆိုဆရာအမြဲတမ်းအမှုတော်ဆောင်ကလေးကစတာတော့သိတယ်မလားစီးပွားရေးသမားဆိုတာလွယ်တာမဟုတ်ဘူးတောင်တန်တွေးတာမဟုတ်ဘူးအချွေးမြအရန်တွေးတဲ့ထဲမှာဆရာတို့လည်းပါတယ်လေနော်ဆိုတော့ဒါတွေအကုန်စွန့်ပြီးတော့မှဘုရားနောက်လိုက်ရမယ်ဆိုတော့လွယ်တဲ့ကိစ္စတော့မဟုတ်ဘူးဒါပေမဲ့အဖေကအဲ့လားလေးတကူ evaluation ပေါ့နော်လုတ်ဖို့ရန်အတွက်ပြောလိုက်တဲ့ခါမှာ
စရာတောက်လျှောက်စစ်ပါလေမှန်ပါတယ်ဝုံဖြစ်တော့ကြောင့်ကြီးတာဘောအဝုံဆိုတော့ဒါပေမဲ့ပေါ့တယ်ဟာလေလုယာဆိုတော့တော်တယ်လို့ပြောလာတော့ဆရာရဲ့ calling ကိုဆရာသိလာတယ်ဆရာရဲ့ calling ပေါ်မှာဆရာဘုရားသခင်ငါ့ကိုဒီ gift နေနဲ့ထားထားတော့ကြောင့်ဆရာများစွာပြုစုလာတဲ့အခါမှာကြီးတော်မှုကိုဘုရားရှင်ဆက်လက်ပြုတာဖြစ်တယ်တယ်လို့တင်းရဲ့နေရာမှန်ဖြစ်ဖို့ရတဲ့ဘုရားကြီးအလိုတော်ရှိတာဖြစ်တယ်တင်းရဲ့အစွမ်းတတိရှိသည့်အတိုင်းတင်းကိုပေးမှာဒါဆိုတင်းရဲ့အစွမ်းတတိကိုတင်းဆွဲထုတ်တတ်ဖို့အရေးကြီးလားမကြီးဘူးလားအဲ့ဒီအစွမ်းတတိကိုထွဲထုတ်နိုင်ဖို့ရန်အတွက်တင်းအလေးချစ်လို့တတ်ဖို့လိုတယ်ဆရာပြောဘူးတယ်ဆရာကတေဘယ်တင်းနစ်ဟလာပင်းပောင်ခေါ်တော့ဗောတေဘယ်တင်းနစ်မှာဆရာချန်ပီယံလေနော်ဒီနေ့ခေါ်ခြင်းနဲ့လို့ခေါ်တွေ့မယ်ဆရာတို့နော်ဟာလာချန်ပီယံဆိုရင်ကျန်ခဲ့တဲ့နှစ်ပေါင်း40လောက်ကအကြောင်းပြောနေတာနော်ဒါပေမဲ့အဲ့စကားတော့မလျှော်အမှန်ပဲလေလားဆိုကမာယူမြို့နယ်မှာဆိုဆရာတို့အကြောင်းပေါင်းဆိုနှုတ်ဆိုဆရာထိတ်ကတွားတာပေါ့နော်ဘလို့ပဲပြောပြောဆရာတို့ကျင့်ရတဲ့အပိုင်းနေရှိတယ်ဆရာကငငယ်လေးမှာဆရာတို့အိမ်နောက်တရုတ်မိသားစုရောက်လာတယ်သူတို့အဖေ table tennis ကရောက်လာတယ်ပြီးတော့ကစားရင်းနဲ့ဆရာလက်ကအရန်ကောင်းလာတော့အကြောင်းမှာဆရာကို teacher training ပေးတယ်ဆိုဆရာမှာအစွမ်းတက်တီလေးရှိလာတဲ့အခါမှာအဲ့ဒီအစွမ်းတတ္တိကိုဆက်ဆက်မြင့်ပွရန်အတွက်ကျောင်းကဆရာကိုမြန်မာပြည် selected အမျိုးသမီးတရုတ်အမျိုးသမီးခေါ်ပြီးဆရာ training ပေးပေးတယ်။ဆိုသူနဲ့ဆရာတနေ့တည်းကျောင်းမတက်အောင်အဲ့ဒါပဲကစားရဆိုတော့တက်တာပေါ့။ဆိုအစွမ်းတတ္တိရှိသည့်အတိုင်းတင့်ကိုပေးတယ်လို့နားလေရင်တင့်အစွမ်းတတ္တိကဘာလဲတင်သိပါ။အာမင်။တင်တို့အလုပ်လုပ်နေတယ်။အကြောင်းမျိုးမျိုးကြောင့်အလုပ်လုပ်နေတယ်။လုပ်ပါသစ္စာရှိတယ်အဲ့ဒါကစီကန်းရှိသွားတယ်အပြင်လှုပ်လှုပ်တာစီကန်းရှိတယ်အဲ့ဒါ job လို့ခေါ်တယ်ဒါပေမဲ့ work ဆိုတာဘုရားသခင်ခိုင်းတဲ့အလုပ်ကိုတင်သိဖို့ရအတွက်တော့တင်တစ်ခုခုလုပ်ကြည့်ဖို့လိုတယ်မနေ့တုန်းကဆရာတို့ချင်းမယားပြန်လာကြတယ်ဆရာ David La ရဲ့ Wisdom Training Center ဆရာတူကြဆရာသွားတက်တယ်လေမနေ့ပိုင်းသွားညပိုင်းပြန်လာတာပေါ့နော်ဆိုတော့အဲ့ဒီမှာစကားလေးတွေအများကြီးပြောဖြစ်ကြတယ်ဆိုတော့ဆရာနဲ့ဆရာသမီးတွေစကားပြောတဲ့အခါမှာဒီနေ့ကိုယ့်ရဲ့ gift ကိုဘယ်လိုရှာမလဲ။နော်ဘုရားသခင်ဘယ်လိုကိုယ်ခိုင်းလဲ။ဘာလုပ်စေချင်တယ်လဲ။တင်အလုပ်တစ်ခုကိုလုပ်ရင်တဲ့။အလုပ်လုပ်တယ်လို့ကိုမထင်ဘဲနဲ့ပျော်နေရင်အဲ့ဒါတင်ရဲ့ gift ပဲတဲ့။အာမင်။ဆိုချွများဆိုရှိတယ်လေဆရာတငယ်ကြီးတို့ဂီတာတီးတာလေနော်။ဂီတာများတီးနေထမင်းတော်မစားတော့ဒီဖွဲ့လေးရှိလားမရှိလား။ဆိုသူတို့က musician line ကိုဝင်သွားတယ်။ဆရာမန်တွမြတ်ဆို musician ပဲလေနော်။နေရင်ထိုင်နေအတန်ထွက်တယ်နော်ဆရာစကားတွေထွက်တယ်။စီတချင်းတွေထွက်เนาะတခါလေများဆိုလို့ရှိရင်ဒီလိုမျိုးတွေကဒါတော့မလို့တင့်ကိုဘုရားသခင်ကအစွမ်းတတ္တိရှိသည့်အတိုင်းအမယ်ဘုရားဖြစ်တယ်လို့ကျွန်တော်ပြောချင်တယ်ဒီနေ့အာမင်အတော့အစွမ်းတတ္တိလို့ပြောလာတော့ကြောင်းခုနကဆရာနှစ်ပိုက်ကိုကျောင်းလာနှစ်ပိုက်ကိုကျော်ဖတ်တယ်ကောလောသဲ3ကိုဆရာဖတ်တယ်ဟေဘရဲ4ကိုဆရာဖတ်တယ်နှုတ်ကပတ်တော်ဟာတင့်ရဲ့အပညာကိုပေးမဲ့ပညာဖြစ်တော့ကြောင်းအစွမ်းတတ္တိတွေအဲ့ထက်မှရှိတယ်ဟာလေလုယာသာရှင်းသောဝိညာဉ်ဘုရားနဲ့တင်တော်လာခြင်းအမှုကတင့်အသက်တာတွေမှာဝိညာဉ်တော်ကတင့်ကိုမဆဆွဲထုတ်မဲ့အရာဖြစ်တယ်တော့ကိုယ်စွမ်းတတိကိုကိုသိဖို့ရန်တွင်တင်ပတိဘေးကဆလုပ်ရလဲဆိုတော့ဆရာအဲ့တော့လုကာအခန်း16ကိုဆရာဖတ်ချင်တယ်နော်လုကာ16မှာအလုပ်တစ်ခုကိုလုပ်မယ်ဆိုရင်တဲ့ဘယ်ကဆလုပ်မလဲဆိုရင်စကလုံးတစ်လုံးသုံးတယ်လုကာ16 နော်လုကာ14မှာအငယ်28မှာရေးထားတာရှိတယ်သင်တို့တွင်တယောက်သောသူသည်အိမ်ကိုတီမီဟုအကြံရှိလျင်ထိုတိုက်ပြီးအောင်ငွေလောက်မည်မလောက်မည်ကိုတိချင်းကရှေးဥစွာထိုင်၍ကုန်စည်းကိုမချင့်တွက်ပဲနေမီလောသို့မဟုတ်ထိုတိုက်မြစ်ကိုတည်၍တိုက်ကိုမပြီးစီးနိုင်လင်တိမြင်သောသူအပေါင်းတို့ကဤသူသည်တီစပြု၍အစမတတ်နိုင်ဟုကဲ့ရဲ့ကြလိမ့်မည်ဆိုတော့အိမ်တယောက်အိမ်ဆောက်မယ်ဆိုရင်တဲ့သခင်ခရစ်တော်ပြောတဲ့ဥပမာနော်အိမ်ဆောက်မယ်ဆိုရင်တဲ့အဲ့လူကားတဲ့ရှေးဥစွာထိုင်ပြီးတော့မှစီးရင်တွက်လိမ့်မယ်တဲ့ဘယ်လောက်ကုန်တယ်လဲဆိုတာဘတ်ဂျက်တွက်တယ်ပေါ့နော်ဘတ်ဂျက်တွက်တယ်သင် gift ကိုသင်သိချင်ထိုင်တတ်ဖို့လိုတယ်ဒီမှာရေးထားတယ်ဘယ်ရစလဲထိုင်၍စင်းအတွက်တယ်စင်းအတွက်တာရင်မလောက်ထိုင်တော့ရင်လာတယ်
များစွာသောကျွန်တော်တို့လူမျိုးတွေကကာယလုတ္တမများတယ်ကာယလုတ္တမညာနာလုတ္တမအားနည်းတယ်ကာယတမကအလုတ်လုတ်မှထမင်းစားရတယ်ဆိုတဲ့အတွေးခေါ်ကျွန်တော်မှရှိထမင်းစားအလုတ်လုတ်မှထမင်းစားရမယ်မှန်လားမှန်တယ်သို့တော့အဲ့ဒါကာယလို့အတွေးခေါ်ဖြစ်တယ်ညာနာတမတွေကထိုင်နာထမင်းစားရတာဖြစ်တယ်ထိုင်နေဆိုတဲ့အတွက်ကြောင့်ဖယားတခင်နဲ့တင်မိတ္တဟာယဖွဲ့တဲ့အသက်တာဟာထိုင်တာဖြစ်တယ်။ဝိညာဉ်တော်ရဲ့လမ်းပြချက်ကိုခံယူတာထိုင်တာဖြစ်တယ်။တင့်တက်တာတဲမှာဖယားတခင်ကျွန်တော်ရဲ့ gift ကဘာလဲဆိုတော့တင်သိခြင်းရင်နံပါတ်1ကတင်ပေးမှာပျော်တယ်လဲဆိုတော့ရှာဖို့လိုတယ်။နံပါတ်2ကဖယားတခင်ကျွန်တော်ကိုအဲ့ဒီစကားပြောပါအဲ့ဒီ gift ကိုကျွန်တော်ဆွဲထုတ်ပေးပါကျွန်တော်အစွမ်းတတ်တယ်ကိုကိုရှင်တက်လောင်အဲ့ဒီအစွမ်းသိရင်တင်စပြီးတော့ကျင့်ပြီးတော့အဲ့ဒီရအောင်အဲ့ဒါကိုတင်စစ조사တော့လို့ပြောတာဖြစ်တယ်။အာမင်တဲ့ကိုဘုရားသခင်ကအဲ့ဒီအစွမ်းတတ္တိကိုစပေးပြီးသိပြီးကိုကိုကိုအဲ့ဒီအစွမ်းတတ္တိကမှရှိတယ်လို့သင်သိလာရင်အဲ့ဒါကိုဆက်တွန်းသွားဖို့ကသင်တဲ့တာကိုအစ်မအရေးကြီးတယ်။ကျန်ခဲ့တဲ့တလကဆရာဒိဗေလာလာတယ်လေဒီမှာသင်တန်းဟိုပါလေဗောဓိတုလာပြီးသချင်းတော်ကြိုက်သွားတယ်နော်။သူလာပြောသွားတော့ဒီဘောပဲပြောလိုက်မယ်နော်။ဆိုဆရာတို့တွေပရိုမဟုတ်ဘူးဆိုပြီးသူပြောသွားတယ်နော်။ဟုတ်လားမဟုတ်လား။ပရိုသားဆိုရင်ဒီမှာပဲတီးမလဲဆိုပြီးဆရာလည်းကားထဲမှာတော့ထားလိုက်တော့ဘောနော်ဒါပေမဲ့နောက်တော့မှမှားသွားဆရာမှားသွားမဟုတ်ဒီနေ့ပရိုတွေဖြစ်တယ်ဟာလေလုယာအာမင်ပရိုတွေဖြစ်တယ် professionals ပေါ့နော်ပရိုဆိုတာအတူကောက်ဆိုတာလေပရိုဆိုတာအတူကောက်ခေါ်တာ professional စီဒီနေ့ကိုကိုပေးထားတဲ့အစွမ်းတတ္တိကိုသင်ထိရောက်စွာများစွာတာ၍ကြီးစွာလှုပ်ဖို့တင့်မှာတာဝန်ရှိလို့ပြောရဖြစ်အဲ့ဒါကိုတင်စ조사ပါလို့ပြောရဖြစ်အဲ့ဒါကိုဘုရားသခင်မဆနိုင်တယ်လို့တင်ယုံရင်တင်လှုပ်ပြီးရတာဖြစ်တယ်တင်ချက်တဲ့ထမင်းအရန်ကောင်းအောင်မယ်တင်ချက်တဲ့ဟင်းအရန်ကောင်းအောင်မယ်တင်လှုပ်တဲ့အလုတ်ကထိရောက်စွာလှုပ်လှုပ်နိုင်တဲ့ပုပ်ကိုဟာဘုရားသခင်ကြီးတော်မှုပြုမဲ့သူဖြစ်တယ်ကပြက်ခချောလှုပ်ချင်တာလှုပ်ဖြစ်တယ်လို့လှုပ်အချိန်တန်ပြီးရောပဲထားခဲ့တဲ့အဖွဲတွေကတော့ဒီမှာဒီထဲမှာဒုံရင်ထဲမှာနေမှာပဲငားနေလေဒီပုံစံပဲမပြောင်းမှုအဲ့လိုတွေဘာလို့မပြောလဲ။သူမအစွမ်းတတ္တိကိုတက်မှာမတက်ပဲ။သူ့ရဲ့အစွမ်းတတ္တိဆိုတာဘုရားသခင်ကသူ့အแทးမှာထည့်ထားသောမျိုးစေ့ကိုဆွဲထုတ်ရင်းနဲ့အဲ့ဒီအပေါ်မှာယက်တီတဲ့အခါမှာအဲ့ဒါကိုတွန်းပို့လိုက်တဲ့အတွက်ကြောင့်ဘုရားသခင်ကြီးသောမှုကိုတင့်ကိုအမှာပေးတယ်။ဒီလိုဘုရားသခင်အချင်တာကအများကြီး။ဒါတော့မသဲ20ကောင်ကျွန်တော်ပြန်သွားမယ်။လူတို့ဦးဒီအခြားသောပြည်သို့သွားပြီးအကြံရှိလက်မိမိငယ်သားတို့ကိုခေါ်၍မိမိဥစ္စာများကိုမိမိဥစ္စာကိုတထည့်ဥစ္စာကိုအချင်တာဆိုတော့တထည့်ဥစ္စာကိုအဖို့ရန်အတွက်သူဘလို့ကြည့်လဲဆိုတော့အစွမ်းတတ္တိရှိသည့်အတိုင်းအတာဖြစ်တယ်အစွမ်းတတ္တိဆိုတာငွေကိုပြောတာမဟုတ်ဘူးအစွမ်းတတ္တိဆိုတာသင်ဘလောက်ပွားနိုင်လဲဆိုတာပြောတာဖြစ်တယ်ဟာလေလုယာအစွမ်းတတ္တိဆိုတာသင်မှာထည့်ထားတဲ့အရာကိုသင်ဘလို့ကြည့်ပြီးတော့အဲ့ဒီအရာကိုဖျားသခင်နှလုံးသားကိုသင်သိသောကြောင့်အဲ့ဒါကိုဘလို့ပွားအောင်လုပ်မလဲအဲ့ဒီအရာကဘလို့ပွားမလဲဆရာအရင်ကုန်ယူတာတခုရှိတယ်ကွာဆောအတင်းတော်လေဒီနေ့ဆိုအတင်းတော်ပေါင်း30နဲ့28ပါနော်ဆရာတို့33နှစ်အတွက်မှာ28ပါဖြစ်လာတယ်ဟာလေလုယာပဲဘယ်မှာပွားလဲလဲလို့ဆရာလေ့လာတဲ့အခါမှာ discipleship ကပွားတာဖြစ်တယ်အာမင်Hallelujah. Amen. အဲ့ဒီပွားဖို့ရတဲ့သူတို့ပါဝင်တာ Hallelujah ပဲ Amen. Amen. အဲ့ဒီမျိုးစေ့ချထားတာသူတို့ရိတ်သမျှတင်းတို့ commission ခံစားရမယ်ဟုတ်လားမဟုတ်လား So discipleship training မှာသူတို့ဘာပေးလဲစဉ်းစားနော်သူတို့ဘာပေးလဲ3လလုံးလုံးဘောင်ခတ်ပြီးတော့ကြင့်ခိုင်းတာဖြစ်တယ်ကြိုက်ကြိုက်မကြိုက်ကြိုက်ဒီတိုင်းပဲဟုတ်လားမဟုတ်လားတက်လာတော့မှကောင်းကင်တမန်လေးကြာတယ်တော်အဲ့ဒီမှာဝါးတဲ့ဖွဲ့ပါတယ်အသက်ကြီးလို့ဝါးတာရှိတယ်အ ਨੇ အငဲတခါကျတော့စာမကျက်တာကြာလာတဲ့ခါမှလေနော်ပြန်ကျက်တာအရင်ခက်တဲ့ပုံကိုယ်လေးရှိပါတယ်အရင်မကျက်အောင်စိတ်တမကျလဲဘုရားသခင်ကကြီးတော်မှုပြုမယ်အာမင်ဒါမှကိုဆရာကိုထွန်းဘူးလဲကိုထွန်းစိန်ဆိုလို့ရှိရင်၃ခါလောက်ပြေးတာတဝက်မှလေးမခတ်နိုင်တော့လို့ပြန်ပြသွားတယ်လေဒါမှမဟုတ်နောက်ပိုင်းသူစ조사ပြီးတော့ဆရာတို့ဆက်ထားတယ်မှဟုတ်ဒီနေ့များဆိုသူပလင်ဝတ်တက်ပြီးမှတရားဟောရင်စကားတက်တည်များခိုင်လေကျမ်းပိုက်ကိုအလွတ်ချတာတဝက်လောက်ဆိုပြီးမှဒီနေ့တက်တည်ခံလိုက်တယ်ပြီးမှဆက်ဆိုတာအဲ့လောက်ထိသူကဆိုတော့ဒီနေ့မှန်ပါတယ်ဝါးတယ်လို့ရှိပါတယ်ပြဿနာမရှိပါဘူးသို့တော်ကြီးတော်မှုပြုတ်နေတာဖြစ်တယ်အဲ့ဒါ
တို့ထဲမှာရှိတဲ့အစွမ်းတက်တဲ့ကိုဆွဲထုတ်နေတာဖြစ်တယ်ဟာလေလုယာဆိုဘုရားသခင်ကတင်တို့ကိုအပ်မယ်တင့်ကိုလည်းအပ်မယ်တင့်ကိုလည်းအပ်မယ်ဆိုတာတင့်မှာရှိသောအစွမ်းတက်တဲ့ကိုတာ၍ကြီးသောအစွမ်းတက်တဲ့ဖြစ်ဖို့လိုတယ်သဘောတူတယ်နော်တင့်ဒီနေ့ပါတက်လဲရေးချတင်ဘလောက်တက်လဲဆိုတာမသိတဲ့လူကကိုယ်ဆက်ပြီးတိုးလို့မရဘူးဒါတော့အတန်းတော်မှာ3တန်းရှိတယ်5တန်းရှိတယ်9တန်းရှိတယ်10တန်းရှိတယ်အစိုးရသတ်မှတ်တယ်ရှိလားမရှိဘူးလားတင်တက်တော့ရေးထားတင်မတက်သေးတော့ထပ်ရေးတက်တဲ့ပညာဘုရားသခင်ကိုကြောက်ရွံ့ခြင်းဟာပညာရဲ့အချို့ချဖြစ်သောကြောင့်ဘုရားသခင်ရဲ့စကားတော်ဉာဏ်ပညာကိုပေးမဲ့ထာဝရဘုရားဝိညာဉ်တော်ရှိပြီးသားဖြစ်တယ်ဉာဏ်ပညာကိုပေးမဲ့ထာဝရဘုရားဝိညာဉ်တော်ရှိလားမရှိဘူးလားခေရှား7မှာရေးထားတယ်လေဒါခဏဆရာရွတ်တယ်လေနော်ငွေနဲ့မှပြောလားမပြောလားဆိုဘုရားသခင်ရဲ့တန်ရှင်းသောဝိညာဉ်တော်ဟာသင်ရဲ့ဉာဏ်ပညာကိုပေးမဲ့ဘုရားအစွမ်းတက်တီကိုဖြစ်စေတဲ့ဉာဏ်ပညာကိုပေးမဲ့ဘုရားပညာအမျိုးမျိုးကိုပေးမဲ့နှုတ်ကပတော်ဆိုသင်ရှိတဲ့အရာကိုဆက်ပြီးတော့လှုပ်ဆောင်တယ်လှုပ်ဆောင်တယ်လှုပ်ဆောင်ရင်လှုပ်ဆောင်ရင်လှုပ်ဆောင်ရင်နဲ့မှသင်ဟာထူးခြားသောပုဂ္ဂိုလ်ဖြစ်လာတယ်သင်ကိုလူတွေသတိရလာလို့ဆရာမေးမယ်တခါလေးမှာအရာအဆဲတော်တဲ့ကောင်ဆိုပြီးမှတ်မိတာတော့မကောင်းဘူးပေါ့။နော်။ရှိလားမရှိဘူးလား။သင်တို့တခါတလေမှာခက်ခဲမှုကြုံတဲ့အခါမှာမှတ်မိတဲ့တတိယလေးလူရှိလားမရှိဘူးလား။ဟာငါအမေကိုတတိယလိုက်တာမဟုတ်လို့ရှိရင်လည်းဘယ်ဆရာကိုတတိယလိုက်တာဘယ်ပုဂ္ဂိုလ်ကိုတတိယလိုက်ရှိလားမရှိလား။ဆိုအဲ့ဒီပုဂ္ဂိုလ်တွေမှာထူးခြားတဲ့အမှုလေးတွေရှိတော့ကြောင့်သင်မှတ်မိတာဖြစ်တယ်။ထော်နီတူဆိုပဲသင်အသက်တာကိုဘယ်သူမှတ်မိလဲလို့ကျွန်တော်မေးမယ်။မရှိဘူးဆိုရှာပြီးတော့ပဲလား။သင်ဟာထူးခြားသောပုဂ္ဂိုလ်ဖြစ်ရင်တင့်ကိုလူတွေမှတ်မိလိမ့်မယ်အဲ့ဒီအတွက်မှတ်မိလိမ့်မယ်ဥပမာဆရာကအိမ်တော်ကြီးကျောင်းတင်တယ်တည်တဲ့အချိန်မှာအိမ်တော်ကြီးကျောင်းဆိုဆရာတည်တယ်အခုတော့ပဲဘယ်မှာပဲတရားဟောဟာဆရာဆိုမင်းခေါ်ရအောင်ဆိုတဲ့ဟာကဟိုသူတို့ရဲ့အထဲမှာရောက်သွားတယ်သဘောပေါက်လားမသိနော်နားလေလားသိဘာလို့ဆိုဆရာက2003ကနေစပြီး2013ကစပြီးဆရာအဲ့ဒါကိုပြုစုတယ်အရင်တည်းကဆရာဟိုတင်ကားစာတော့ရှိပြီးသားဒါပေမဲ့အဲ့ဒါကိုဆရာအတင်းတွန်းတယ်အဲ့ဒီအစွမ်းတတိအဲ့ဒီ subject အဲ့ဒီအရာကဆရာရဲ့အထူးပြုတဲ့တဲ့ကိုဆရာတွန်းထက်လိုက်တဲ့အခါမှာဆရာအထွန်းပြုတာဖြစ်တယ်လူတွေကတတိယသွားတယ်အာမင်ဆိုတော့ပြဿနာဖြစ်တဲ့လူတော်တော်များများဆရာစီစာရေးပြီးခက်ခဲမှုကြိုးတယ်ဘာလို့ဖြစ်တယ်လဲဆရာကအစွမ်းတတိကိုဆရာဆွဲတင်လိုက်တော့ကြောင်းဖခင်ကဆရာကိုထပ်ပြီးအတားဖြစ်တယ်တင်းတက်တာထဲမှာလည်းဖခင်ကထိုကဲ့သို့အသုံးပြုရှင်တဲ့ဖခင်ဖြစ်တယ်တော့အထူးပြုတဲ့လုပ်ငန်းတစ်ခုရှာပါတင်ဟာဘာလဲအထူးပြုတာအလုပ်တော့လုပ်နေတယ်ခုနကတမင်းငယ်ကအိမ်အလုပ်လုပ်တယ်လုပ်ပါဒါပေမဲ့အဲ့ထက်မှာထူးခြားတဲ့အလုပ်ကဘာလဲတင်ဆောင်စဉ်းစားထိုင်ပြီးတော့ဘုရားသခင်နဲ့အချိန်ယူဘုရားသခင်ကအဲ့ဒီအပေါ်မှာတင်ကိုအမှားတော့အတိတ်ခါမှာတော့မတူဘူးတဦးနိုင်အခွက်20အဲ့ဒါတော့အစွမ်းတတိရှိတဲ့တဦးနိုင်အခွက်50တဦးနိုင်အခွက်20တူနိုင်အခွက်ဘယ်လောက်လဲ30 50 20 30မတူဘူးဆိုတာတွေ့သွားတယ်တင်းကို30ပဲအတာဖះသိတယ်နော်မပွားတဲ့ဖွဲ့လေတခါလေးမှကိုဇာလို့ပြောရတော့တမျိုးမထင်နဲ့ချစ်လို့ပြောတာဒီနေ့လည်း30ပဲနောက်တနေ့လည်း30ပဲနောက်လလည်း30နောက်နေ့လည်း30ပဲဆိုရအဖွဲ့ရှိလားမရှိဘူးလားရှိတယ်အစွမ်းရှိလားဆိုရှိတယ်ဒါပေမဲ့ပွားဖို့မဖြစ်ဘူးပွားဖို့မဖြစ်ဘူးဒီနေ့ဘုရားရှင်ကသင်ကိုပွားစေခြင်းနဲ့ဘုရားဖြစ်တယ်အဲ့ဒီပွားဖို့ရန်အတွက်သင်အစွမ်းတတိရှိသည့်အတိုင်း50 20 50ကသူ့ရဲ့နှလုံးသားဖြစ်တယ်အာမင်ဒီပုပ်ကိုကို50အရင်ဒီပုပ်ကိုကမြတ်အောင်50ထပ်လုပ်လိမ့်မယ်ဒါတော့ तू ကထားခဲ့ပြီးတော့ချက်ချင်းထွက်သွားတယ်တဲ့အထွက်50ကာလကြာမြင့်ပြီးမှထိုငယ်သားတို့အရှင်သည်အပေါ်ပိုင်းမှာရေးထားတယ်နော်အငယ်18မှာထိုနည်းတို့အခွက်20ကိုခံတော်သူတွေလည်းအခြားသောခွက်20ပြီးတော့မအပေါ်မှာရေးထားလေတဦးကိုပေးတယ်ထိုကဲ့သို့အခွက်20ခံသောတဦးနဲ့အခွက်20ကိုအပ်ပြီးမှချက်ချင်းသွားလေအငယ်15မှာအပ်ပြီးမှချက်ချင်းထွက်သွားတယ်ကုံသွဲပါလို့မပြောတော့ဘူးယုံကြည်ခြင်းဆိုတာဘ
ဖျားစကားကိုကြားခြင်းဖြစ်တယ်ဖျားစကားကအချင်းချင်းတင့်ကိုပြောမှာမဟုတ်ဘူးတခါပဲပြောမှာအဲ့ဒါကိုတင်ဆွဲလန်းတတ်တဲ့အသက်တာကိုပြောတာဖြစ်တယ်ဖျားစကားကမပြောင်းဘူးအာမင်အဲ့ဒီနှုတ်ကပတ်တော်စကားကိုတင်ယုံတဲ့အခါမှာတင့်ရဲ့အသက်တာထဲမှာကြီးတော်မှုပြုတ်ပို့ရန်အတွက်ဖျားသခင်အလိုရှိတာဖြစ်တယ်ဒီနေ့ဖျားသခင်ကလူတိုင်းကိုအောင်မြင်စေခြင်းနဲ့ဖျားဆိုတာကကျွန်တော်ရေဘူးရအားလုံးတက်မှန်တယ်သို့တော့ဘဒူကအောင်သွားပြီဘဒူကဆက်ပြီးနေနေတယ်ဆိုတာကွာသွားတယ်တင်အဲ့ချက်မှာမပါဖို့ရည်ကြီးတယ်တင့်အသက်တာကတဖြည်းဖြည်းနဲ့သာ၍တိုးတက်လာသောပုံကိုဖြစ်ဖို့ရန်အတွက်ဖျားသခင်ကြီးတော်မှုပြုတ်ဖို့တင့်ရဲ့အစွမ်းတတ္တိဆောရတယ်မဆရာတခါကြောက်ရှင်ကိုအတင်းသားတွေရဲ့ဟိုပညာရေးပညာရေးဆိုဘာလုပ်နေလဲဆိုဆရာလုတ်ချင်တယ်တကယ်တော့ပြောမစို့ညာဆိုတော့ဒီထက်မှအများကြီးရှိတယ်အစွမ်းသက်တွေအများကြီးရှိတယ်သပင်ညချင်းပြော၄-၅ရောက်လောက်ရှိတယ်ဒီထက်မှနော်ဘူဒူတွေတော့မမင်းနဲ့ဆရာသိတယ်နော်အဲပြီးတော့မှကော်စရှင်နဲ့ပတ်သက်လို့ဆေးထုတ်တာနဲ့ပတ်သက်လို့တိုက်ပေါ်ခုံချိုက်ပြုတ်ကြတာနဲ့ပတ်သက်လို့ဆိုင်ကယ်တိုက်သွားတာလို့ဘာလို့လဲရှိဆိုင်ကယ်မောင်းတက်တာလို့ပြီးတော့ construction ပေါ့နော်အိမ်လုပ်ငန်းပြီးတော့အိမ်လုပ်ငန်းနဲ့ပတ်သက်လို့နော်အစည်းအဝေးအစည်းအဝေးပညာနဲ့ပတ်သက်လို့အလှပညာနဲ့ပတ်သက်လို့အဆိုပညာနဲ့ပတ်သက်လို့အများကြီးရှိတယ်ဆရာသိတယ်သို့တော့အဲ့ဒီအရာတွေကိုသင်ဆက်ပြုစုသလားလို့ဆရာမေးနေတာဖြစ်တယ်ဒီကနေ့အတာထက်မနဲ့ပြန်သာ၍အချင်းနဲ့ဖရားဖြစ်တယ်သာဓုသစ္စာရှိငေသားကောင်းဆိုတာပွားသောပုဂ္ဂိုလ်ပြောတာဖြစ်တယ်။အာမင်။ဆိုဒီမှာငယ်ဆက်ဆက်ရှိကို19ရောက်လာတဲ့အခါကာမလကြာမြင့်ပြီးမှထိုငယ်သားသည်အရှင်သည်လာ၍သူတို့ကိုစည်ရင်းယူတယ်။အခွင့်90ကိုခံတော်သူသည်ချင်းကပ်၍အခြားသောအခွင့်90ကိုဆက်လျက်သခင်ကိုယ်တော်သည်အခွင့်90ကိုအပ်ပေးပါပြီ။အခြားသောအခွင့်90ကိုအကျုပ်မြတ်ပါရှောက်တဲ့အခါမှာအရှင်ကသာဓုတစ္ဆာရှိသောငယ်သားကောင်းသင်သည်အမှုငယ်၌တစ္ဆာရှောက်ပြီးများစွာသောအမှုအခွင့်ကိုငါအပ်ပေးမယ်။Hallelujah. ဆိုတော့အစွမ်းတတ္တိအတိုင်းသင်ကိုအပ်တယ်။သစ္စာရှိသောကြောင့်အမှုအမြဲထအပ်တယ်။ဒါဆိုသင်ဟာများစွာအမှုတွေလုပ်လို့ရလားမရလား။ဒီနေ့ဘုရားသခင်ကြီးသောအမှုပြုမယ်။အဲ့ဒါကလေဆရာတို့သိပြီးတော့နားလည်ဖို့လိုတယ်နော်။ပညာယူပါ။ချေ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 မပလိုက်။တယ်လတ်ဝန်တယ်လတ်ငန်တုံကဖော်လောက်မယောမရမရငန်တွန်ဒီနေ့တလောက်ရတယ်ဆိုရင်နောက်နှစ်ကတစ်ဆခွဲရမှာဆရာတို့အပြင်းနဲ့ပြောတယ်ပေါ့เนาะ streaming ဆိုရှိတယ် streaming ဆိုရင်စကလုံးကလာစားဆိုတာ one stream လို့ခေါ်တာပေါ့เนาะ second stream third stream ဆိုတာတခြားဝင်ငွေတွေဝင်တာကိုပြောတာဖြစ်တယ်เนาะလာစားကတခုပြီးမှထပ်ဝင်တဲ့ဝင်ငွေတွေအဲ့ဒါ another stream လို့ခေါ်တယ်လေအင်္ဂလိပ်စကားအဲ့သူတို့ဟိုစီးပွားရေးစကားပေါ့เนาะသင်တို့ one stream ထဲမှာနေတဲ့လူတွေရှိလားမရှိဘူးလားလာစားလေးပဲလာစားလေးပဲနော်တနေ့မှာဘတ်300လောက်တိုးပေးလေကျေးဇူးတော်ချီးမွမ်းတာအကြီးကျယ်ပဲနော်ချီးမွမ်းပါဒါလည်းပြန်ဆံပြောဖရာသခင်ကသင်ကို one stream ထဲမှာနေစီခြင်းနဲ့ဖရာမဟုတ်ဘူးပြန်ပြောမယ်နော် one stream ထဲမှာနေစီခြင်းနဲ့ဖရာမဟုတ်ဘူးဖရာသခင်ရဲ့ကောင်းမြတ်ခြင်းကအထူးထူးအပြားပြားသောကောင်းခြင်းမင်္ဂလာနဲ့ပေးဆောင်တော်မူသောဖရာဖြစ်တယ်အာမင်အထူးထူးအပြားပြားဆိုတာတင့်ကိုဘုရားသခင်ကအဲ့ဒီမင်္ဂလာကိုပေးတဲ့ဘုရားဖြစ်တယ်။တစ္ဆာရှိပါအစွမ်းတတ္တိကိုဆွဲတင်ပါ။ဘာပြောလဲ။တစ္ဆာရှိပါအစွမ်းတတ္တိကိုဆွဲတင်ပါ။အဲ့ဒီဆွဲတင်တဲ့ပုံကိုယ်ကိုပဲဘုရားသခင်ကတာ၍ချီးမြှောက်ဝင်ဘုရားဖြစ်တယ်။အာမင်။အာမင်။ရောက်တဲ့ဘုရားရှင်ကောင်းချီးပေးပါစေ။ဆိုတော့အလမတ်ထပြီးတော့မှဘုရားရှင်မှာဆက်ကပ်ရအောင်နော်ဆက်ကပ်ရအောင်။တစ္ဆာနဲ့အစွမ်းတတ္တိကောင်းစဉ်ဖြစ်တယ်တေသတာတဲ့မှာတည်တည်ဘုရားနဲ့စသွားတော့မယ်နှုတ်ကပတ်တော်ဤတိုင်းဝိညာဉ်တော်နဲ့သွားတော့မယ်ဝိညာဉ်တော်ရဲ့လမ်းပြချက်ဤတိုင်းခံယူမယ်ဝိညာဉ်တော်ရဲ့တွင်တင်ချက်ခံယူမယ်သင်တက်ကျွမ်းတဲ့ပညာကိုနောက်တစ်ဆင့်ထပ်ပြီးတော့ရအောင်ယူမယ်လို့ဝန်ခံတဲ့သူတွေဖြစ်ပါစေသင်တက်တဲ့ပညာကိုနောက်တစ်ဆင့်ထပ်ပြီးတော့မြင့်တော့အစင်တကူထပ်ပေါ်ရန်အတွက်ဘုရားရှင်ကောင်းချီးပေးပါလိုတာအောင်ဘုရားရှင်ပြည့်စုံပေးရမယ်ဘုရားဖြစ်တယ်။ငွေမလိုပါဘူး။ပြန်ပြောမယ်တချို့ကကျွန်တော်ငွေမှမရှိပဲပြောတယ်။ငွေမလိုဘူး။ယူပါရမယ်လို့လေ။ဖာထမရဆောသောဘုရားကကြီးတော်မှုပြုသောဘုရားကိုယ်တော်ဖြစ်တယ်။ကိုရောကအစွမ်းတတ္တိရှိသည့်အတိုင်းအပ်တဲ့ဘုရားဖြစ်တယ်တဲ့။တစ္ဆာနဲ့လှုပ်တတ်ပါလေ
အစွမ်းတတ္တိကိုဆက်လက်ဘုန်းတော်ထေရှားဘုရင်တော်ဖျားဒါရဖျားဝိညာဉ်တော်တည်ဟူသောဉာဏ်ပညာကိုပေးသောဝိညာဉ်ကြံစီတဆွမ်းတတ်သောတတ္တိကိုပေးသောဝိညာဉ်ဒါရဖျားသိ၍ကြောက်ရွံ့သောသဘောကိုပေးသောဝိညာဉ်တော်သည်အရောက်တိုင်းမှရှိ၍ဘုန်းတော်ထေရှားစေပါပြီးကြောင်းကြီးပေးတော်မူပါကိုရောချစ်တဲ့သားသမီးတွေကိုရောဘုန်းတော်တာ၍ထေရှား၍သို့တဲ့တာလည်းမဲ့ကိုရောကောင်းမြတ်ချစ်ကိုခံစားဖို့ကြောင်းကြီးပေးပါကိုယ်တော်ကိုယုံကြည်သောကြောင့်ကြိုးစားသောသူများဖြစ်စေတော်မူပါကိုရဲအမှုတော်ကိုနားလည်သောကြောင့်ပါဝင်သောသူတွေကြီးမားသောမြတ်များနဲ့ရင်ဆိုင်၍ဘုန်းတော်ထေရှားသောသူများဖြစ်စေပါမိကြောင်းသုံးပါးစုဖြစ်တော်မူသောခမည်းတော်ဘုရားထံတော်ပါမှမြတ်တာတော်သာတော်ဘုရားကြီးစုတော်တန်ရှင်သောဝိညာဉ်တော်ဘုရားလမ်းပြပို့ဆောင်ပေးတာဖွဲ့ခြင်းတို့သည်လောကသောညီကိုမောင်မတယောက်စီတယောက်စီပေါ်မှာယခုချိန်မှစလေကာလအစဉ်မြဲတည်ရှိတည်မြဲပါစေတော်